ဒီအခက်အခဲကဘယ်လိုဖြစ်လဲဆိုတော့ဖော်ရိုင်းနေတွေ့လို့ရှင်အဲဒါဖြစ်စင်ပါတယ်အဲဒါဒီအင်္ဂလိပ်အလားပေါ့နော်တထားမှာဖြစ်မယ်အဓိကကွန်မြူနီကေးရှင်းမိုင်းအနေနဲ့အင်္ဂလိပ်စာလမ်းကိုရှာလို့ရတယ်နေဆုံးတော့ပြောတတ်တာရင်တော့မှာစင်ပြရပါတော့တော့ကဒီအောက်မြင်တဲ့စီးပွားရေးပညာရှင်တယောက်ဖြစ်ချင်တယ်ကျွန်တော်တို့အင်္ဂလိပ်စာဆိုမရှိမဖြစ်ရေးပါမယ်လို့ကျွန်တော်ထင်နေပြတကယ်
အဲ့လိုမျိုးအရင်ကြောက်တယ်ကိုတခုခုမေးမအောင်လဲဒါကြောက်တယ်ပြန်ပြောရမှာလဲအရင်ကြောက်တယ်ပေါ့နော်ဟိုကျွန်တော်လုပ်နေတဲ့ကုမ္ပဏီကလည်းကိုအင်တာနက်ရှင်နယ်ကုမ္ပဏီဆိုတော့လေဒီအင်္ဂလိပ်စကားမပြောတတ်တဲ့အတွက်ကိုပြောချင်တာကိုဖြစ်ချင်တာပေါ့နော်ပြောခွင့်မရှိတဲ့အတွက်အခက်အခဲတော့ရှိခဲ့တယ်ဗျ ဆိုရင်အင်္ဂလိပ်ကိုအရင်ဆုံးလာဆောင်စမ်းနေပေါ့နော်အမတို့ရှင်းပြရဲဘယ်လိုတွေသင်နေစာဆောင်ပြပြရခါကြောက်ကိုမတက်ရသေးမနဲ့တအားသဘောကြပါဘူးအရင်တက်ချင်သွားရပေါ့နော်ဒီဝေါ်စထရီးအင်္ဂလိပ်ကြတော့ရက်ကမတက်မှတ်ထားဘူးအချိန်ကလည်းမတက်မှတ်ထားဘူးတိုက်တဲ့ရက်ဒါတက်လို့ရရဲကိုအားရဲ့အဖြစ်ဖြစ်ကိုတိုက်တဲ့ချိန်လာတက်လို့ရရဲဒါကကြောင်းနေနဲ့မတက်ချင်မတူဘူးကိုယ့်
ဒီမှာတော့အချင်းချင်း friendly ဖြစ်တယ်အဲ့ဒါကြောင့်ကိုပြောကြိုက်တယ်ကိုကုန်ဝိုင်းအမောင်းနဲ့ကိုထိုက်တန်တဲ့အရာတစ်ခုတော့ပြင်ရမယ်ပေါ့နော်သူများကြီးဒီမှာနည်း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 စီနဲ့အချင်းကိုခံပြီးလက်ဒီမှာလာပြီးတော့တခါရဲ့အပီလုံလိုက်ဟိုပြီးဝိုင်းရင်ဘာဖြစ်မလဲဆိုတော့သူ guarantee ရှိပြီလား ကျွန်တော်ဒီ Wall Street ကိုစပြီးရောက်တဲ့နေ့မှာပဲကျွန်တော်ခံစားရတယ်ဒီအကြောင်းကလူတွေအကုန်လုံးကဒီကိုဘာလိုအပ်လဲပေါ့နော်ကိုဘာဖြစ်ချင်လဲဒီအကြောင်းတစ်ခုနဲ့မတူဘဲနဲ့ပေါ့နော်ကိုဖြစ်ချင်တာတွေအတွက်ဘိုင်းဝန်ပြီးတော့လုပ်ပေးမဲ့လူတွေလို့ကျွန်တော်မြင်ပါတယ်ဗျကျွန်တော်လိုပဲချက်တွေကို Wall Street English ကနေပြီးတော့မှဖြည့်ဆည်းပေးနိုင်မယ်ဆိုတော့ เออရေးတဲ့အခါတင်ပြတဲ့အခါကျရင်လို့ရှင့်လဲအင်္ဂလိပ်လိုမျိုးလုံနိုင်လာတယ်ကိုယုံကြည်မှုတွေလည်းရှိလာတယ်အင်္ဂလိပ်ကပြောဖို့ဘာပြောလို့ရပါတော့ရှက်စရာမလိုဘောတခြားနေရာဆိုရင်ပြောရတာနည်းနည်းကိုကြောက်ကြောက်ရပါတော့ကြောက်ရစိတ်ရုံဝင်တယ်ကိုပြောရင်မတော်မလားအဲ့လိုမျိုးပေါ့ဒါပေမဲ့ဒီ Wall Street မှာကြောက်တော့ဒီတိုင်းအကုန်လုံးကပြောနေတော့ကိုယ်လည်းပြောဖို့ရဲတော့ ရှင်နဲ့ပညာရေးကိုမိဖို့အတွက်ကအင်္ဂလိပ်စာကအရန်အခြေခံကြတယ်အင်္ဂလိပ်စာသင်တန်းစုံစမ်းနေတဲ့လူတွေအလုပ်တွေနဲ့မအားလက်တဲ့ဟိုအကူကြီးတွေရှိမယ်အမားကြီးတွေရှိမယ်အင်္ဂလိပ်စာကကိုမပြောရဲဘူးအင်္ဂလိပ်စာတကယ်တတ်ချင်တယ်တတ်ချင်စိတ်လည်းရှိတယ်တိုးတတ်ချင်စိတ်လည်းရှိတယ်ဆိုရင် အရန်ကိုတက်စီခြင်းနဲ့ဘယ်အကြောင်းနဲ့မှမတူတဲ့ဟာတွေလည်းအကုန်လုံးဒီမှာသင်ရတယ်ပေါ့သူစာသင်ချိန်ရလို့လည်းသူ stress ကိုအရန်မဖြစ်ဘူးပေါ့နော်ဒီ Wall Street မှာလာတတ်ပါလို့အရန်ကောင်းပါတယ်လို့အင်္ဂလိပ်ကတက်ချင် Wall Street လာခဲ့ပါတယ်